တို့စုတောင်းခြင်းအစီအစဉ်ကိုဒီနေ့ညမှာပြန်လည်ပြီးမှလှုပ်ဆောင်ပေးရတဲ့အတွက်ဖခင်ကိုကျေးဇူးတင်ပါတယ်။နေ့ကျမတို့တွေနေရတီကအတီးတီမတူညီတဲ့နေရတီဒါကနေကျမတို့တွေအဲရှိနေကြတော့ညာလဲကျမတို့ online ကအဖြစ်ဖခင်ပေါ့နော်။အတူတူကကျမတို့တွေအာဘူပြူကြောက်ခွင့်အတွက်ဖြစ်ပါတယ်လို့အာခဏလောက်ကျမတို့တွေအစာပြုစုတောင်းကြပါစို့။ဖဖျားခင်ကိုယ်တော်ကိုကျေးဇူးတင်ပါတယ်။ဒီနေ့ညမှာသားမျိုးတွေကိုပြန်လည်ပြီးမှစုဆောင်ရတဲ့အချိန်တိုင်းခွင့်ရကိုပြင်ဆင်ပေးလို့ကိုယ်တော်ကိုကျေးဇူးတင်တယ်။ဒီသားမျိုးခံယူရမယ့်လို့ဘတ်တော်ပုံမှန်တော့ကောင်းချီးပေးတာပုံမှန်။သားမျိုးတွေချီးမွမ်းတည်ဆို့ကြမယ်မှုရပုံမှန်လည်းကိုယ်တော်ကောင်းချီးပေးတာပုံမှန်။အာဒါမှဒီအချိန်တိုင်းကိုလူယူနောက်ရှစ်ဖြစ်စီမဲ့အာနောက်ရှစ်အားလုံးကိုဒီယေရှုနာမချီးမွမ်းပေးရှာပါတယ်။ဒီကိမဲ့ကိုယ်တော်ကောင်းချီးပေးတော်မူပါ။လမ်းပြတော်မူပါ။ဘုရားဖျားသားမျိုးတူပါရှိတဲ့သားမျိုးကိုမြင်စေပါ၊ကြားစေပါ။လက်တော်အနံ့ရေးနဲ့ဆူတောင်းတဲ့အခါမှာဒီဘိုင်တော်ဒီကိရှိမင်းတော်ပြုစတ်စကန်နာနဲ့အစာပြချပါယေဖာ။အာမင်။ဟုတ်ကဲ့ကျမတို့တွေပထမဦးဆုံးအနေနဲ့ဖျားခင်ကိုကျမတို့တွေအတူတူပါချီးမွမ်းကြဖို့တော်ဖြစ်ပါတယ်။ငါဤဖျားဆိုတဲ့တခြင်းအဖြစ်ကျမတို့တွေဖျားခင်ကိုအတူတူပါချီးမွမ်းကြပါစို့။Thank you.
ချင်းမွန်ပါတယ်ကျွန်တော်တို့ဒီနေ့ရက်40เนาะကျွန်တော်ခရီးကိုသွားနေတာဖြစ်ပါတယ်သူတစ်ပြင်းတော့ရက်40ကျွန်တော်တို့ဒီ watering gala land ကိုခေါ်တယ် watering gala မှာ suit down ကြတယ်ချူချန်ကြတယ်ဆိုတော့ဒီနေ့မှလည်းကျွန်တော်တို့ပြန်လည်ပြီးဘုရားခင်ရှင်မှာတနာခံမယ် suit down မယ်ချင်းမွန်မယ်ထောပနာပြုမယ်ဆိုတော့ဒါမျိုးကောက်ဘုရားခင်ရဲ့နှုတ်ကပတ်တော်အတွက်လည်းယနေ့သူကဆင်ခြင်အောင်းမိလေဘုရားခင်ရှေ့ကိုတိုးဝင်ခြင်းကကိုဖြစ်တယ်အဲ့တော့ဒီနေ့မှာဒီနေ့ကျွန်တော်တို့ဘုရားခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်စုမတောင်းခင်မှာတူတူကခွန်အားယူရဲ့ဘုရားခင်ရှေ့ကိုတိုးဝင်ချဉ်းကပ်ဖို့ဖြစ်ပါတယ်အမှန်ဆိုတော့ကျွန်တော်ဒီနေ့ဖောရှေအနာဂတ်ကျမ်းရဲ့အဆုံးပိုင်းကိုပြောဖို့ဖြစ်တော်လဲဒီနေ့မှာတော့တခြားသောဓမ္မသစ်ထဲကအကြောင်းအရာလေးကိုလည်းပြန်၍ဝေငှချင်တယ်ဒီဟောရှေကတော့ကျွန်တော်နောက်တစ်ချိန်ကြာရင်ကျွန်တော်အဆုံးသတ်ကျွန်တော်ဘိုင်းကိုပြန်ပြောဖို့ရှိပါတယ်ဒီနေ့ကျွန်တော်တို့ကမ္ဘာလောကကြီးအတွက်ဘာတွေလိုသလဲပေါ့ကမ္ဘာလောကကြီးကဘာလိုအပ်ဆုံးလဲပေါ့ကမ္ဘာလောကကြီးအတွက်အလိုအပ်ဆုံးရာလို့ပြောရင်ဒီနေ့လူတွေကတော့ပြောကြမယ်ငိန်ချမ်းရေးဖြစ်တယ်ဟိုအရေးဖြစ်တယ်ဒီအရေးဖြစ်တယ်ကုလသမဂ္ဂဆိုနေသူ့ရဲ့အပိုင်းနဲ့ပတ်သက်ပြီးတော့ပြောစရာတွေအများကြီးပဲဒါပေမဲ့ဒီနေ့ကျွန်တော်ကမ္ဘာလောကကြီးယေရှုကိုလိုတယ်ဒီယေရှုရဲ့လွတ်မြောက်ခြင်းကိုလိုတယ်။ယေရှုရဲ့ကယ်တင်ခြင်းကိုလိုတယ်။ယေရှုရဲ့ကောင်းချီးပေးခြင်းကိုလိုတယ်။ယေရှုအားဖြင့်ကျွန်တော်ဘဝအသက်တာရဲ့ပြည့်စုံမှုကိုလိုတယ်လို့ပြောရင်မမှားပါဘူး။ဒီနေ့လူတွေလိုနေတာယေရှုပါ။အထူးသဖြင့်ကျွန်တော်တိုင်းနိုင်ငံကြီးကိုပြန်ကြည့်ရခါမှာတကယ်ကျွန်တော်တိုင်းနိုင်ငံကြီးကယေရှုကိုအင်မတန်မှလိုအပ်နေသောအချိန်လို့ပြောရင်မမှားပါဘူး။ဆိုတော့ကျွန်တော်တို့တမန်ကျမ်းစာပါအကြောင်းအရာလေးတစ်ခုအားဖြင့်ကျွန်တော်တို့ဒီနေ့အတူတူကခွန်အားယူရအောင်တည့်ရတော်ယေရှုခရစ်တော်ဘုရားကယေရီခေါမြို့ကိုတွားတဲ့အခါမှာဘာဖြစ်တယ်လဲအရှိမသူကြည့်တဲ့အခါမှာဒီအရှိပိုင်းကိုကြည့်တဲ့အခါမှာသူနူနာယောဂါဆွဲတဲ့လူတွေကိုပျောက်ကင်းစေတယ်။နောက်မချမ်းမာသောသူတွေကိုချမ်းမာစေတယ်။အယေရှုခရစ်တော်ဘုရားရဲ့ဟောခြင်းပြောခြင်းတည်တည်ခံခြင်းနော်အဲ့ဒီအကြောင်းအရာတွေကိုပြောပြီးတဲ့အခါမှာသူဘယ်ကိုသွားလဲဆိုရေရီခေါမြို့ကိုသွားတယ်ဆိုတော့ရေရီခေါမြို့ကိုသူဝေလျှောက်သွားတဲ့အခါမှာတဲ့အဲ့ဒီမှာအဲ့ဒီမြို့မှာအခွန်နဲ့ပတ်သက်နော်အရာရှိအခွန်ကောင်းတကယ့်ကိုအရာရှိဖြစ်တဲ့လူတစ်ယောက်ရှိတယ်အဲ့ဒီလူကဘာဖြစ်တယ်လဲဆိုတော့ယေရှုဆိုတဲ့ပုဂ္ဂိုလ်ကဤလမ်းကိုကြွလာတယ်ဤမြို့ကိုကြွလာတယ်ဆိုတော့ तू ကြားတဲ့အခါမှာမနေနိုင်ဘူး။တွားပြီးမှ तू ကြည့်ချင်းတယ်မြင်ချင်းတယ်တွေ့ချင်းတယ်ယ
ယေရှုဆိုတာဘယ်လိုမျိုးလဲယေရှုဆိုတာဘယ်လိုပုံပုံမျိုးဖြစ်တယ်လဲယေရှုကဘာတွေလုပ်ပေးနိုင်တာလဲယေရှုကဘာတွေလုပ်အောင်မှာလဲဆိုတော့ तू ကမြင်ချင်တယ်တွေ့ချင်တယ်သိချင်တယ်ဆက်စုချင်တယ်ဆိုတော့ तू စိတ်ထဲမှာလဲခံစားချက်ပြင်းထန်မှုရှိတယ်ဒီတခင်ကို तू အလွန်အမင်းမှ तू မိတ်ဖွဲ့ချင်တယ်အလွန်အမင်း तू တွေ့ချင်တယ်စိတ်ဆန္ဒပြင်းနေအဲ့လိုသွားရင်းနဲ့အဲ့ဒီနေရာကိုရောက်တဲ့အခါမှာဇက်ကဲကနေရာကြည့်တယ်။သူကအရက်ကပူတဲ့လူကိုအရက်ပူတဲ့လူဖြစ်တဲ့အခါမှာသူကလိုက်ကြည့်တဲ့အခါမှာအဆင်မပြေဘူး။သူများတွေကသူ့ထက်ပုံပြီးမြင့်တဲ့အခါမှာသူကအရှိကိုမမြင်နိုင်တဲ့အခါမှာအရှိကိုတိုးတယ်မရဘူး။အရှိကိုတိုးတယ်လူတွေကလည်းကြိတ်ကြိတ်တိုးပဲ။နောက်ဆုံးမရတဲ့အခါမှာသူစဉ်းစားတယ်။ဘာစဉ်းစားလဲဆိုသူအပင်လေးတစ်ပင်မြင့်တယ်။အဲ့ဒီအပင်ပေါ်တက်ပြီးမှကြည့်ရင်တော့ငါကောင်းကောင်းမြင်ရမယ်။လူလဲတိုးစရာမလိုဘူး။သူစဉ်းစားပြီးမှအဲ့ဒီအပင်ပေါ်တက်တယ်။ဆိုတော့တက်တဲ့အခါမှာတဲ့အဲ့ဒီ thin border pampas ဆိုတဲ့အပင်ကိုတက်တဲ့အခါမှာသူကောင်းကောင်းမြင်ရတယ်မြင်ကွင်းကောင်းကောင်းရှင်းရှင်းလင်းလင်းမြင်။အိုးအဲ့ဒီမှာလူတွေကလည်းအော်အော်ချစ်ချစ်အဲ့ဒီမှာယေရှုနဲ့သူ့ရဲ့တပည့်တော်တွေကိုရှောက်လာတာကိုသူမြင်တဲ့အခါမှာသူကအင်မတန်မှတွေ့ချင်တဲ့လူအင်မတန်မှမြင်ချင်တဲ့လူကိုသူမြင်ရတဲ့အခါမှာအယံကိုချိန်နှက်ပြီးသီးဖြစ်တယ်။အဲ့ဒါနဲ့သူကြည့်နေရင်လည်းအာအသင့်စရာအကြောင်းကဖြစ်ပေါ်လာတယ်ဆိုတော့အာသင့်စရာကဘာပြောတယ်လဲဆိုတော့ယေရှုကသူ့ကိုမြင်တယ်တစ်ပင်ပေါ်မှာသူရှိနေတာကိုမြင်ပြီးမှနာမည်နဲ့တကွခေါ်တဲ့ဇက်ကဲဆင်းလာခဲ့ဇက်ကဲဆင်းလာခဲ့ပါဒီကနေ့ငါမင်းရဲ့အိမ်မှာတင်းမယ်ကြားတဲ့ခါမှာဇက်ကဲကအာသင့်တယ်သူ့လိုလူတယောက်ငွေကြီးအားဖြင့်တော့ချမ်းသာပါတယ်တို့တော့လေလူတွေကသူ့ကိုပယ်ထားတယ်လူတွေကသူ့ကိုမတရားတဲ့လူဆိုပြီးမှသူ့အပေါ်မှာအမြင်မကြည်လင်ဘူးသူဒီမဆိုးတော်သူဖြစ်တယ်လို့လူတွေကသတ်မှတ်ထားတယ်ဒါကြောင့်မလို့လူရဲ့အတိုင်းဝိုင်းတဲ့ကနေဖယ်ကျင်ချင်းခံရတဲ့လူတယောက်အနေနဲ့သူ့အင်မတန်တွေ့ချင်တဲ့သူ့အင်မတန်မှလိုလားတဲ့လူကသူ့ကိုလက်ညှိုးထိုးပြီးမှနာမည်နဲ့တကွသူ့ကိုခေါ်တဲ့အခါမှာသူအာအာသင့်တယ်ခေါ်ရုံနဲ့မကောက်ဘူးပါပြောလို့ဆိုဆင်းလာခဲ့ငါမင်းအိမ်မှာအိမ်မေဒီအချောင်းကိုကြားတဲ့အခါမှာဒီအချင်းလေးကိုအဖြစ်ပြက်ကိုသူမြင်တဲ့အခါမှာဒီအချင်းလေးအဖြစ်ပြက်ထဲမှာသူတို့လိုမျိုးခံစားတဲ့အခါမှာအင်မတန်မှသူဝမ်းမြောက်တဲ့ချက်ချင်းပဲသူအပင်ပေါ်ကဆင်းလာပြီးမှယေရှုခရစ်တော်နဲ့သူ့ရဲ့တပည့်တော်တွေကိုသူ့အိမ်ကိုဝမ်းမြောက်ဝမ်းသာစွာခေါ်သွားပြီးမှလှုပ်ကျွေးပြုစုတယ်။ကောင်းကောင်းမွန်မွန်အကောင်းဆုံးသောအစာလေးကိုချက်ပြုတ်ကျွေးမွေးပြီးတဲ့အခါမှာသူဧည့်ခံမှုကိုပြုတယ်။ဧည့်ခံရင်းနဲ့သူရဲ့စိတ်ထဲကဝမ်းသာပီတိနဲ့ဝမ်းမြောက်မှုကဘာနဲ့မှမလဲနိုင်ဘူး။အဲဒီချိန်မှာလူတွေကလည်းလာကြည့်တယ်အပြင်ကနေဟာဘလို့လဲ။ယေရှုဆိုတဲ့ပုဂ္ဂိုလ်ကဘာကြောင့်ဆိုးတဲ့လူတွေနဲ့နေရတာလဲ။ယေရှုဆိုတဲ့ပုဂ္ဂိုလ်ကဘာကြောင့်ဒီမတရားတဲ့လူနဲ့တွားပြီးမှအတူတူစားတောက်ပြီးမှသူ့အိမ်ကိုဝင်ရတာလဲ။သူတို့ဒီကမေခွန်းတွေအများကြီးနဲ့ဒီလိုမျိုးရှိနေတာကိုတွေ့ရတယ်။ဒါနဲ့ယေရှုခရစ်တော်ဘုရားကမိတ္တဟာယဖွဲ့နေတဲ့အချိန်မှာပဲစကေအသက်တာဒီထူးခြားမှုပြောင်းလဲမှုကိုခံစားရလဲသူဘာပြောတယ်သူဖွက်ထားတဲ့သူ့ရဲ့အုပ်စာတွေကိုသူထုတ်လာဘာပြောလဲယေရှုကိုကိုရောကျွန်တော်ဗတ္တရားလုပ်ထားတဲ့လူဒီကိုလေးစားပြန်ပေးမယ်စင်ရဲတဲ့သူဒီကိုကျွန်တော်ပေးပါမယ်ဆိုတဲ့သူ့ရဲ့ပြောင်းလဲခြင်းနဲ့သူရှိတဲ့အရာဘိုင်းဆိုင်တဲ့အရာတွေကိုနေလေးစားပြန်ပေးတယ်မတရားမှုတွေကိုမရှိတဲ့လူတွေကိုပြန်ပေးတယ်အဲ့ဒီအခြေအနေကိုမြင်တဲ့ယေရှုကဘာပြောတယ်အိုးဘုရားခင်ရဲ့ကယ်တင်ခြင်းကောင်းကြီးမင်္ဂလာဒီနေ့ဒီအိမ်မှာတက်ရောက်ပြီနောက်ဆုံးမှာယေရှုကဘာပြောလဲလူသားကြီးပျောက်သောသူတို့ကိုရှာဖွေအံ့သောငါကြွလာတယ်လူသားကြီးပျောက်သောသူတို့ကိုရှာဖွေအံ့သောငါကြွလာတယ်ဒီနေ့ကမ္ဘာလောကကြီးအတွက်ယေရှုကြွလာတယ်ကမ္ဘာလောကကြီးမှာဆင်းရဲသောသူတွေကမ္ဘာလောကကြီးမှာအပယ်ခံရတဲ့လူကမ္ဘာလောကကြီးမှာတကယ့်ကိုအနိုင်ခံရတဲ့လူကမ္ဘာလောကကြီးမှာဒီနေ့ပျက်စီးဆုံးဆုံးလူတော်သူတွေအတွက်ဒီနေ့ယေရှုကြွလာတာဖြစ်တယ်။ဆိုတော့ဒီထဲကအကြောင်းအရာလေးကိုကျွန်တော်တို့ပြန်ပြီးမှဆင်ခြင်ခွန်အားယူရ။ဒီမှာကြည့်တဲ့အခါမှာဗာတွေ့တယ်လေ။နံပါတ်1တစ်ချက်ယေရှုဒီဇက်ကဲကိုနာမည်နဲ့တည်တယ်။နာမည်နဲ့တည်တယ်ယေရှုဒီဒီလိုလမ်းသွားတဲ့အခါမှာဇက်ကဲဆိုတဲ့ပုဂ္ဂိုလ်သူတခါမှမမြင်ဘူးပါဘူး။အရင်ကတွေ့လည်းမတွေ့ဘူးပါဘူး။ဒါပေမဲ့ယေရှုသိတဲ့နာမည်နဲ့တကွာဒီနေ့ကျွန်တော်တို့ကိုသိတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ခိုးခွေတဲ့ယေရှုခရစ်တော်ဘုရားကြီးကျွန်တော်တို့အားလုံးကိုတယောက်ချင်းစီတိုင်းကိုသိတယ်။တယောက်ချင်းစီတိုင်းရဲ့စိတ်ခံစားချက်ကိုသိတယ်။တယောက်ချင်းစီတိုင်းရဲ့လိုအပ်ချက်ကိုသိနေတယ်။
ဖျားဖြစ်တယ်မတ်သဲခန်းကြီး6အငယ်25ကနေ34ခုဒီအကြောင်းကိုဖတ်တဲ့အခါမှာအဲ့ဒီထဲမှာထူးခြားတဲ့တစ်ချက်ကပါလဲဆိုတော့ယေရှုခရစ်တော်ဖျားပါပြောလဲဆိုတော့သင်တို့ရရတဲ့ဒီလောကမှာအသက်ရှင်တဲ့အခါမှာသင်တို့စာဝတ်နေရလူအချက်ကိုတဲ့သင်တို့ခမဲတော်ဖျားသိတယ်ဒီနေ့ယေရှုခရစ်တော်ဖျားရဲ့အားအလုံးကိုသိတော်ဖျားဖြစ်တယ်ကျွန်တော်ရဲ့စိတ်ခံစားမှုတွေကျွန်တော်ရဲ့နာကျင်မှုတွေကျွန်တော်ရဲ့ကြည်ကွဲနေမှုတွေကျွန်တော်ရဲ့စိတ်ပြအာရုံနေမှုတွေကျွန်တော်ရဲ့ဘဝတက်တမ်းမှာပင်ပန်းနေတဲ့အရာတွေကျွန်တော်ဘဝတက်တမ်းမှာဖြစ်တည်နေမှုရှိသောအရာများများသိတော်ဖျားဖြစ်တယ်ဒီနေ့ဒီမှာရှိနေကြတဲ့ညီကောင်မတို့ကျွန်တော်ကျမအရောက်စီတိုင်းအသက်တာပါဒီနေ့ဖြစ်ပြတွေ့တယ်ဝင်များအကြောင်းအရာတွေထဲမှာအဲ့ဒီယေရှုခရစ်တော်ဘုရားကကျွန်တော်တို့ကိုဂရုစိုက်ရဲ့ကျွန်တော်တို့ကိုနာမည်နဲ့တကွာကျွန်တော်ရဲ့ဖြစ်ကြောင်းကုန်စင်ကိုသိတော့ဘုရားဖြစ်တယ်တခါတည်းမှာကျွန်တော်တို့ဖြစ်ပြတဲ့အချိန်ဒီပေါ်မှာဘုရားမသိဘူးလားပေါ့ကျွန်တော်နာကျင်နေတဲ့အချိန်ဒီကိုဘုရားမသိဘူးလားပေါ့ကျွန်တော်ကြေကွဲနေတဲ့အချိန်ကိုဘုရားမသိဘူးကျွန်တော်ရဲ့ဘဝမှာဆိုးရတဲ့အချိန်ဖြတ်ကျော်နေမှုတွေကိုဘုရားမသိဘူးလားပေါ့မဟုတ်ပါဘူးဘုရားသိပါတယ်ဒီနေ့လာဇရုသူချစ်တဲ့လာဇရုမာရိမာသာဒီမောင်နှမ၃ယောက်လာဇရုကသေလို့နေပြီအခေါ်လွတ်တယ်ယေရှုဘုရားကိုတော့ချစ်တဲ့လာဇရုနာနေပြီကြွလာခဲ့ပါကိုတော့မကြွလာဘူးတရက်မဟုတ်နှစ်ရက်မဟုတ်သုံးရက်မြောက်မှလာတယ်လေးရက်မှရောက်တယ်အဲ့ဒီမှာသူ့ရဲ့အမလေးဖြစ်တဲ့မာရိမာတာကအရင်ဦးဆုံးယေရှုကိုဥစားခီးဥချုံပြုတ်ပြီးမှကိုရောဆောဆောတာလိုင်းတလူဖြစ်မှာပေါ့ကူလေယေရှုစိတ်မကောင်းဘူးဟာမာရိနဲ့တွေ့ပြန်တယ်ကိုရောရှိတယ်ဆိုတော့လို့ဖြစ်မှာမဟုတ်ဘူးမာရိစိတ်မကောင်းဘူးယေရှုသိတယ်ဒင်ဂျီမနှစ်ယောက်ရဲ့ကြေကွဲတဲ့နှလုံးသားတွေကိုသိတယ်ယေရှုမျက်ရည်ကျတယ်ကျမ်းစာမှာဒီလိုပဲပြောပါတယ်ယေရှုမျက်ရည်ကျတယ်သင်ချိုင်းကူကိုသွားပြီးမှသွားတဲ့အခါမှာဘာပြောလဲအာကိုရောသုံးရက်မြောက်လေးရက်ရှိပြီနာနေပြီတဲ့မသွားပါတော့နဲ့မဟုတ်ဘူးယေရှုသွားတယ်သူတို့ရဲ့နာကျင်ကြေကွဲစိတ်ပြအာရုံမှုတဲ့သူတို့ရဲ့ဘဝဖြစ်တည်မှုကိုယေရှုနားလဲတယ်လာဇရုကပြောလဲထွက်လာခဲ့ပါအဲ့ဒီလာဇရုသေခြင်းကနေရှင်ပြန်ထမြောက်တဲ့ယင်းဒီအသက်ရှင်ခြင်းကိုဥမြောက်ကခြင်းခွင့်ကိုပေးတယ်။ယေရှုကျွန်တော်တို့ကိုဂရုစိုက်ပါတယ်။ယေရှုကျွန်တော်တို့ရဲ့ဖြစ်တည်မှုကိုနားလည်တယ်။ယေရှုကျွန်တော်တို့ရဲ့နာမည်နဲ့တကွသိတဲ့ဘုရားဖြစ်တယ်။ယင်းဒီကျွန်တော်တို့သားသမီးတွေကိုကျွန်တော်နာမည်မှဲ့ပါတယ်။ကျွန်တော်တို့ကြိုက်တဲ့နာမည်ကျွန်တော်မှဲ့တယ်။ကျွန်တော်တို့နှစ်သက်တဲ့နာမည်ကျွန်တော်မှဲ့တယ်။တချို့က၄လုံးမှဲ့တယ်၊၅လုံးမှဲ့တယ်၊တချို့က၆လုံးမှဲ့တယ်၊တချို့က၂လုံးမှဲ့တယ်ကျောင်းနှလုံးဝဲမဲ့တယ်ဘလောက်ပဲမဲ့မဲ့ဘလောက်ပဲရှည်ရှည်ဘလိုဝဲဖြစ်ဖြစ်ယေရှုကအဲ့ဒီနာမည်ကိုသိတယ်ဖျားဖြစ်တယ်ကျွန်တော်ရဲ့ဖြစ်တည်မှုနဲ့ခံစားချက်နာကျင်ကြေကွဲစိတ်ပြဲဝမ်းမြောက်ပျော်ရွှင်အရာအလုံးကိုသိတော့ဖျားဖြစ်တယ်ဆိုတော့ကိုနံပါတ်1ကျွန်တော်ဒီမှာကြည့်တဲ့အခါမှာနားလေရတယ်ဆက်ပြီးကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့ယေရှုခရစ်တော်ဖျားသည်စိုးသောသူတွေရဲ့အိမ်ကိုလည်းဝင်နေတဲ့အိမ်နဲ့ယနေ့ငါတဲမြင်ပိတ်တော်မူဇက်ကဲကလည်းအမြင်လန်စိတ်ဝင်ဝက်မြောက်သောစိတ်နဲ့ကိုတော်ကမိမိအိမ်နဲ့ဧကန်ထိုအကြောင်းကိုလူအပေါင်းတို့ဒီမြင်နေသို့တော်သူဤအိမ်တို့ဝင်ရောက်ကြွေးချင်းကိုခံတော်မူပါသည်တကားဟုကဲ့ရဲ့ဖြစ်တယ်လူတွေကချင်းချင်းမွမ်းတာမဟုတ်ဘူးအဖြစ်တင်တာတဲ့ဘာဖြစ်တင်လဲသို့တော်သူမကောင်းတော်သူဟုတ်တယ်လေအဲ့ဒီတုန်းကအခွန်ခံဆိုတာကအခွန်ခံဆိုတာသူကအခွန်ခံရုံနဲ့မကောက်အခွန်ကောင်းဆိုတာအရာရှိလူတွေကိုမတရားခေါင်းပုံဖြတ်တယ်လူတွေကိုမတရားလဲပင်းညစ်ပြီးမှအခွန်အကောက်တွေရအောင်လို့သူပုံစံအမျိုးမျိုးနဲ့လူယူတယ်လူတွေစီကလည်းခေါင်းပုံဖြတ်တယ်ဒါကြောင့်မလို့လူတွေကသူ့ကိုဘယ်လိုတတ်မှတ်လဲချမ်းသာပင်ပဲသိုးသောသူစီရင်ထဲမှာထည့်ထားတယ်ဒါမလို့သိုးသောသူတွေအဲ့ဒီသိုးသောသူကိုယေရှုဖျားသိတယ်အဲ့ဒီသိုးသောသူကိုယေရှုဖျားကယူဆိုင်တဲ့အဲ့ဒီသို့တော်သူတွေယေရှုဖျားကြွလာတယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာမြင်ရတယ်ဒီနေ့ယေရှုခရစ်တော်ဖျားကကျွန်တော်ကျွန်မအရောက်စီတိုင်းတွေ့ကြွလာတယ်ဖျားဖြစ်တယ်ဒီခါကျကျွန်တော်တို့ကလူအတိုင်းဝိုင်းကပေခံထားရတာဖြစ်ကောင်းဖြစ်နေတယ်ဒီခါတည်းမှာကျွန်တော်လူတွေလက်ခံနိုင်တဲ့အခြေအနေဖြစ်ချင်မှာဖြစ်မယ်
တခါတည်းမှာကျွန်တော်ဘဝအသက်တာတွေကလူတွေရှေ့မှာအဖြစ်တင်စရာရှိကောင်းရှိမှာဖြစ်ဒါပေမဲ့ကျွန်တော်နားလည်ဖို့ကယေရှုခရစ်တော်ဘုရားကြီးကျွန်တော်တို့အတွက်ဖြစ်တယ်လူတွေလက်ခံခံလက်မခံခံယေရှုလက်ခံတယ်ဆိုတာကိုကျွန်တော်နားလည်ယုံကြည်ထားဖို့ဖြစ်တယ်နောက်တစ်ချက်ကတော့ဘာတွေ့ရတယ်ဇက်ခဲကယေရှုနဲ့ထိတွေ့တဲ့ခဏချင်းမှာသက်တာပြောင်းနေတယ်ဝမ်းမြောက်ခြင်းစိတ်နဲ့သူရက်ခဲကရက်သခင်ကျွန်ုပ်ဥစ္စာတဝက်ကိုစင်ရဲသောသူတို့အားပေးပါ၏တစုံတစ်ယောက်သောသူဥစ္စာအ ਨੇ ကိုကျွန်ုပ်ယူမိလဲလေးစားပြန်ပေးမိတယ်စင်စားကြီးသလောက်ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်သူရဲ့ဥစ္စာတဝက်ဆိုတာကတော့90 10ဖို့တော့မဟုတ်ဘူးเนาะ10ဖို့မှာ9ဖို့ရှိမြအရာအလုံး9ဖို့စင်ရဲတဲ့သူတွေအတွက်ပေးမိကံမမတရားလုပ်ခဲ့တယ်ဆိုရင်အဲ့ဒီအရာအတွက်သူလေးစားပြန်ပေးမယ်ပြောချင်တာကနင်းနေသူတသက်လုံးရှာဖွေခဲ့တယ်တသက်လုံးစုဆောင်ခဲ့တယ်တသက်လုံးဒီအရာအတွက်သူအသက်ရှင်ခဲ့တဲ့အရာကိုခရစ်တော်နဲ့တွေ့တဲ့အခါမှာလက်လွတ်လိုက်ဘာကြောင့်လဲခရစ်တော်ဒီအဲ့ဒီအရာထက်သာရည်ကြီးမြတ်တယ်ဆိုကိုသိတဲ့အခါမှာအဲ့ဒီအရာဒီသူ့အတွက်ဘာမှမဟုတ်တော့ဘူးနင်းနေကျွန်တော်တို့ဒီယေရှုနဲ့နှိုင်းရှင်ကျွန်တော်တို့ခံစားရတဲ့အရာကျွန်တော်တို့ရဲ့ကောင်းကြီးဆိုတဲ့အရာတွေကျွန်တော်တို့ကိုကျွန်တော်တတ်မှတ်ထားတဲ့ငွေချေးဥစ္စာတွေကဘာမှမဟုတ်ပါဘူး။ဒါလို့ရှင်ပေါ်လူကဗာပြောတယ်ဖိလိပ္ပိဩဝါဒစာစာမှာကြည့်ရအောင်။ခရစ်တော်နဲ့နှိုင်းရှင်ရင်တဲ့ဗာပြောလေ။ငါဒီတဲ့နော်။ဒီနေ့လောကအရာတွေကိုဗာလို့ပြောလေ။မစင်ခဲ့သူပဲမှတ်တယ်။ဗာနဲ့နှိုင်းရှင်တဲ့ခါတိုင်းမှာခရစ်တော်နဲ့နှိုင်းရှင်တဲ့ခါတော့ဒါလို့ဇက်ကဲရဲ့အသက်တာမှာခရစ်တော်နဲ့သူနှိုင်းရှင်လိုက်တဲ့ခဏချင်းမှာခရစ်တော်ကိုသူယရတဲ့ခဏချင်းမှာခရစ်တော်ကိုသူအသက်တာထင်းမှာသူအသက်တာမှာထိတွေ့တဲ့ခဏချင်းမှာတဲ့သူဥစ္စာတွေတက်တက်လုံးရှာတဲ့ဥစ္စာတွေကိုသူများကိုပေးရတယ်သူပေးရတယ်မတရားလုပ်ခဲ့တဲ့အရာတွေကိုလည်းသူပြန်ပြပြောချင်တာကနောင်တတရားနဲ့တူတယ်သူဘဝအသက်တာမှာခရစ်တော်ကိုရွေးချယ်မှုကိုဒီမှာကြည့်တဲ့အခါမှာတွေ့ရတယ်အဲ့ဒါကထူးခြားတဲ့အရာဖြစ်တယ်ဒါမျိုးခရစ်တော်ကပြောတယ်ယေရှုကလည်းဤသူဒီအာဗြဟံသားတဲ့အာဗြဟံသားဖြစ်တည်နေအလျောက်တဲ့ဘယ်လိုခိုင်းနိုင်လဲအာဗြဟံရဲ့သားဓမ္မဟောင်းကာလမှာအာဗြဟံဒီကြီးမြတ်သောပုဂ္ဂိုလ်ဖြစ်တယ်ဆိုတော့အာဗြဟံရဲ့သားသမီးလို့ပြောရင်တကယ်ထူးမြတ်တဲ့เนาะအွယ်ဝင်လို့ပြောတာဆိုတော့ပြောချင်တာဘုရားရှင်ကသူ့ရဲ့ဘဝအသက်တံမှာစိုးညစ်မှုတွေထဲကတော့လူတွေကစိုးတယ်လို့သတ်မှတ်ထားတဲ့လူကိုဖျားခင်ရှိမှသူဒီဘလောက်ချီးမြတ်တယ်ဆိုတာကိုဖျားခင်ပြန်ပေါ်ပြတယ်အာဗြဟံရဲ့သားဖြစ်တယ်တဲ့နော်အာဗြဟံသားဖြစ်တယ်တော့ယနေ့ပင်ကဲတင်တော်မူခြင်းယေရှုသည်ဤအိမ်ပေါ်မှာတည့်ရောက်ပြီဒီနေ့ယေရှုနဲ့ထိတွေ့လိုက်တဲ့ခဏချင်းမှသူ့ရဲ့အသက်တာတစ်ခုလုံးဒီပြောင်းလဲလေဒီအသက်တာပြောင်းလဲလေလို့ပြောတဲ့ခါမှာစိတ်တဘောတစ်ခုတည်းမဟုတ်ဘူးသူရလက်တွေလောက်ဆောင်ချင်းနေပါအာလုံးပြောင်းလဲသွားတယ်ဒါမှမဟုတ်ဖျားခင်ကဲတင်ချင်းကတက်ရောက်တယ်လူသားကြီးပျောက်တော့သူတို့ကိုကဲတင်အနှုံးကကြွလာတယ်ဒီနေ့ယေရှုခရစ်တော်ဖျားဤလောကကိုကြွလာခြင်းကဘဒူရီအတွက်လဲလို့ပြောရင်ပျောက်တော့သူတွေအတွက်ဖြစ်တယ်ကျွန်တော်တို့ရှင်လုကာခန်းကြီး၄ကိုကျွန်တော်ကြည့်တဲ့ခါမှာဒီအကြောင်းအရာကိုတွေ့ရတယ်ရှင်လုကာခန်းကြီး၄မှာဘာပြောတယ်ယေရှုကစင်ရဲသားတို့အားဝမ်းမြောက်စရာသတင်းကိုကြားပြောစီခြင်းက၎င်းငါ့ကိုပိတ်သိမ့်ပေးတော်မူပြီးချီးမွှားတော်သူ၏အနာကိုပျောက်စီခြင်းက၎င်းဖန်တော်ချုပ်သွားလည်းရှိတော်သူတို့အားလွတ်ခြင်းကြောင့်နှင့်မျက်စိကန်းတော်သူတို့အားမျက်စိပြောင်းမြင်ခြင်းကြောင့်ကိုပြစီခြင်းက၎င်းနှင်းစေခံရတော်သူတို့ကိုကယ်မစီခြင်းက၎င်းထာဝရဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစီခြင်းက၎င်းငါကိုဆင်လွတ်တော်မူပြီဟုလာတည်းဒီနေ့ယေရှုခရစ်တော်ဘုရားကြွလာခြင်းကအငယ်ဆုံးသောသူတွေချုံနှောင်ချင်းခံရတဲ့သူတွေလွတ်မြောက်ဖို့မျက်စိကန်းတဲ့သူတွေမြင်စေဖို့ကျွန်တော်တို့နာမကျန်းတဲ့လူတွေကျင့်မှခြင်းရဖို့စိတ်ပြည့်အာရုံတဲ့သူတွေအဲ့ဒီစိတ်ပြည့်ခြင်းကနေဝမ်းမြောက်ခြင်းခံစားရဖို့ယေရှုခရစ်တော်ဘုရားဤလောကကိုကြွလာတယ်ဒီနေ့ကျွန်တော်တို့ရဲ့တိုင်းပြည်ကိုကြည့်တဲ့အခါမှာဘာတွေ့ရလဲတိုင်းပြည်ကြီးကဝမ်းနေနေတယ်။တိုင်းပြည်ကြီးကကြည်ပွေးနေတယ်။တိုင်းပြည်ကြီးကစိတ်ပြည့်အာရုံနေတယ်။တိုင်းပြည်ကြီးကအမျိုးမျိုးသောယနေ့ဖြစ်စည်းမှုတွေအောက်မှာရှိနေတဲ့အချိန်ကာလလို့ပြောနေမှာပါ။ဒါကြောင့်မလို့ဒီနေ့ယေရှုခရစ်တော်ဘုရားကိုယနေ့ကျွန်တော်တိုင်းပြည်ကြီးလို့ရတယ်။ယေရှုခရစ်တော်ဘုရားကိုကျွန်တော်ရှိမှရှိတဲ့လူသားတိုင်းလို့ရတယ်။ယေရှုခရစ်တော်ဘုရားကိုကျွန်တော်လူမျိုးတိုင်းလို့ရတယ်။
ယေရှုခရစ်တော်ဘုရားဒီကျွန်တော်တို့မြန်မာပြည်ကြီးမှာအသက်ရှင်ဖို့လိုတယ်ဆိုတော့ကျွန်တော်တို့နားလေကိုထိုကဲ့သို့ယေရှုခရစ်တော်ဘုရားကိုကျွန်တော်တို့အသက်ရှင်ခွင့်ပေးမယ်ဆိုရင်ယေရှုခရစ်တော်ဘုရားကိုကျွန်တော်တို့ဖိတ်ခေါ်မယ်ဆိုရင်ယေရှုခရစ်တော်ဘုရားကိုကျွန်တော်တို့တကယ်ပဲကျွန်တော်ရဲ့အသက်တာထဲမှာရှင်သန်စေမယ်ဆိုရင်ယေရှုဘာပြောမလဲဘုရားခင်ရဲ့ကယ်တင်ခြင်းခြေဆုတွေကျွန်ုပ်အပေါ်မှာတင့်အပေါ်မှာဒီတိုင်းပြည်ကြီးပေါ်မှာသက်ရောက်မယ်။ဘာကြောင့်လဲယေရှုဘုရားဒီပျောက်တော်သူတို့ကိုကယ်တင်ခြင်းကကြွလာတဲ့ဘုရားဖြစ်တယ်ဆိုတော့ကိုယုံကြည်တဲ့ယနေ့ကျွန်တော်ရဲ့ဘဝအသက်တာမှာအဲ့ဒီယေရှုခရစ်တော်ဘုရားကိုဖိတ်ခေါ်ရယေရှုခရစ်တော်ဘုရားကိုကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ရဲ့တိုင်းပြည်မှာကျွန်တော်ရဲ့အခြေအနေထဲမှာဖိတ်ခေါ်ရယနေ့ပျောက်ခြင်းကနေလွတ်မြောက်တဲ့ဘုရားခင်ဝမ်းမြောက်ခြင်းခံစားရတော်သူအရောက်စီတိုင်းဖြစ်ဖို့ယေရှုခရစ်တော်ဘုရားကိုအသက်ရှင်ခွင့်ပေးကြပါစို့လို့နှုတ်ကပတ်တော်အားဖြင့်ဝေမျှလိုပါတယ်။ရောက်စီတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေ။ကြော်ဒီချိန်မှာတော့ဆုတောင်းမှုဖြစ်တယ်။ကျွန်တော်တိုင်းနိုင်ငံအတွက်ဆုတောင်းရအောင်။တိုင်းနိုင်ငံတည်းကိုယေရှုခရစ်တော်ဘုရားကိုဖိတ်ခေါ်ရအောင်။ကျွန်တော်ရဲ့အသက်တာရဲ့အခြေအနေတွေတည်းကိုဖိတ်ခေါ်ရအောင်။ထို့ကဲ့သို့အားဖြင့်တိုင်းနိုင်ငံကြီးပြောင်းလဲခြင်းခံရဖို့ယနေ့ဘုရားလိုရှိပါတယ်။ဒီအခြေအနေထဲမှာဒီနေ့ယေရှုခရစ်တော်ကိုကျွန်တော်ရဲ့အသက်တာထဲမှာပူဇော်ပြရအောင်။ဒါရီမကောက်ကျွန်တော်တိုင်းနိုင်ငံမှာဖြစ်ပျက်နေတဲ့အခြေအနေအကြောင်းအရာကျွန်တော်တို့သိပါတယ်။ကျွန်တော်မျိုးမျိုးသောအကြောင်းအရာတွေဖြစ်ပျက်နေတယ်။ဒီအရာတွေအတွက်လည်းကျွန်တော်ဆုတောင်းပေးအောင်တိုင်းနိုင်ငံမှာရှိတဲ့နိုင်ငံရေးလူမှုရေးစီးပွားရေးအပညာရေးမှာစပြီးပရောဖျာအမျိုးမျိုးသောအခြေအနေတွေအများကြီးရှိပါတယ်။ဒီအခြေအနေတွေမှာဘုရားရှင်ရဲ့ကောင်းချီးပေးခြင်းကိုပြန်လည်ခံစားရဖို့ကျွန်တော်တို့လည်းဘုရားခင်စီဝန်နောင်တနဲ့ပြန်လည်ခြင်းအဖို့ဘုရားခင်ရဲ့ခွင့်လွှတ်ခြင်းနဲ့မှတ်ဆက်ခြင်းခံရဖို့ဆုတောင်းရအောင်ကြီးညာဆောင်ရဲ့လူသားပေါင်းတို့ကိုချစ်တော်မူသောယေရှုရှင်သခင်ဘုရားနာမတော်နဲ့ဂုဏ်တော်ကိုချီးမွမ်းပါလေ။ယနေ့ညမှာကြားရတဲ့နှုတ်ကပတ်တော်အသက်တာအတွက်ယေရှုတင်ပါလေ။နောက်ကပတ်တော်ဒီသာနတိတို့ပေါ်မှာစုံနေပါလေယေရှုဖျားကိုရောဖျားဤလောကကိုကြွလာခြင်းပျောက်သောသူတို့တွေအတွက်ဖြစ်ပါတယ်အမျိုးမျိုးသောနာကျင်ကြေကွဲစိတ်ပြည့်အာရုံတွေသူများဟောအမျိုးမျိုးသောဆင်းရဲဒုက္ခဝေဒနာထဲမှာအသက်ရှင်နေရသောသူများချုပ်နှောင်ခြင်းအမျိုးမျိုးခံနေရသောသူများ၎င်းပြင်ဖိနှိပ်ခြင်းအမျိုးမျိုးခံနေရသောသူများ၎င်းပြင်ဆင်းရဲသောသူများ၎င်းပြင်ဖမစ်ဆော်သောဘုရားရှင်အမျိုးမျိုးနာကျင်ကြေကွဲနေသောသူတွေအတွက်ယေရှုဘုရားကြွလာပါလေကိုရောဘုရားဒီနေ့ညီမပြည်ကြီးမှာကိုရောကိုဖိတ်ခေါ်ပါလေညီမပြည်ကြီးကိုကိုရောကောင်းချီးပေးတော်ပါယေရှုဘုရားကိုရောဘုရားဒီနေ့တာလမီတို့ရဲ့အသက်တာမှာယေရှုဘုရားကိုတာလမီတို့အသက်တာထဲမှာဖိတ်ခေါ်ပါ၏ကိုရောကောင်းချီးပေးပါမိသားစုတွေမှာဖိတ်ခေါ်ပါ၏ကိုယ်တော်ကောင်းချီးပေးပါ။အသင်းတော်တွေမှာဖိတ်ခေါ်ပါ၏ကောင်းချီးပေးပါ။ကျွန်တော်ရဲ့ဝင့်ချင်မှာဖိတ်ခေါ်ပါ၏ကောင်းချီးပေးပါ။အထူးသဖြင့်ကျွန်တော်ရဲ့တိုင်းနိုင်ငံကြီးကြီးအမျိုးမျိုးသောခက်ခဲမှုဆင်းရဲမှုဒုက္ခဝေဒနာနှင့်ကြုံတွေ့ရသောကာလဖြစ်သည့်အားလုံးစွာဤတိုင်းနိုင်ငံကြီးထဲကိုကိုတော်ဘုရားကိုဖိတ်ခေါ်လျက်မဆတော်မူပါ။ကိုတော်ဘုရားဒီသာနမီတို့ကိုလွတ်ချင်းကကြွလာတော်ဘုရားဖြစ်ပါလေ။သာရမီတို့ကိုကောင်းကြီးခံစားစီဖို့ရန်ကြွလာတဲ့ဘုရားဖြစ်တယ်။ထာဝရအသက်တာမှာကာဗလောကမှာအသက်ရှင်စဉ်ပြီးကြွယ်ဝပြည့်စုံသောအသက်တာနဲ့ကြွယ်ဝသောဘဝကိုခံစားရအောင်ကြွလာတဲ့ဘုရားဖြစ်သည့်အားလုံးစွာယနေ့တိုင်းနိုင်ငံကြီးမှာကိုရောဘုရားအုပ်စိုးလျက်အလုလုတော်မူပါကောင်းကြီးပေးတော်မူပါပြည်တော်ကြီးချမ်းသာရာရစေဖို့ဆက်လက်ပြီးကိုရောမဆာပေးပါ။ဂျေဇူတော်နဲ့ကြွယ်ဝပြည့်စုံတော်မူသောဘုရားမြမပြီမှာရှစ်ကြောင်းပြီးလွန်နေကြရတဲ့ဒုက္ခဆင်းရဲခံရတဲ့သူတွေဟောအမျိုးမျိုးသောနာကျင်ကြေကွဲစိတ်ပြေအာရုံနေတဲ့သူတွေအမျိုးမျိုးသောကျွန်တော်တို့ရဲ့ပြဿနာတွေထဲမှာအိုးယုံခံနေကြရတဲ့သူတွေချုပ်နှောင်ခြင်းအမျိုးမျိုးခံနေကြရတော်သူများအားလုံးအတွက်သနာခံဆုတောင်းလေဒါတွေမကပဲကျွန်တော်တို့စီးပွားရေးမှာခက်ခဲလာတဲ့အခါမှာအထူးဖြင့်အခြေခံလုပ်သားများဟောနေ့စဉ်နဲ့များယုံခံနေရတဲ့သူတို့ဘဝရဲ့ခက်ခဲမှုတွေကိုလည်းဘုရားသိမှန်လဲကောင်းချီးပေးပါယနေ့ကုမ္ပဏီတွေခက်ခဲပါတယ်လုပ်ငန်းရှင်တွေခက်ခဲပါတယ်အမျိုးမျိုးတော့ဒီခက်ခဲနေတော့သူများကိုလည်းဘုရားကြီးကင်မလဲထိုခက်ခဲခြင်းတဲကနေဘုရားကြီးရဲ့မဆာခြင်းကိုတဖန်ခံစားရဖို့ကျေးဇူးပြုပါစေုံကြီးစေုံကြီးများမှာတက်ရောက်ကုသတဲ့လူမမာတွေတချို့မျော်လင့်ခြင်းမဲ့နေတော့သူများသူတို့ရဲ့မျော်လင့်ရာဘုရားကိုမြင်စေဖို့ဘုရားကောင်းချီးပေးတော်မူပါ
ဒီနေ့အသင်တော်တွေကိုကောင်းချီးပေးပါ။အခက်ခဲတဲ့ကာလမှာအခက်ခဲတဲ့အချိန်ဒီထဲမှာသားသမီးတို့တွေကြွလာတော့လူသားတွေတွေကြွလာတော့ပျောက်တော့သူတွေတွေကြွလာတော့ယေရှုကိုတာ၍မိတ်ဆက်ပေးနိုင်ဖို့ယနေ့ကောင်းချီးပေးပါ။ညီမပြည်ကြီးကိုရောကိုလိုပါတယ်။ညီမပြည်ကြီးကိုရောကိုလိုပါတယ်။လွတ်ချင်းချမ်းသာခံရပါမိကြောင်းအုပ်ဆိုးပါမြတ်တော်ယေရှုနာမနဲ့အနန္တဆက်ကလည်းဒီဒီကွာအတနာခံလဲဆုတောင်းကြပါ၏မြတ်စွာသောဘုရား။အာမင်။ Okay ကျွန်တော်တို့ရေအစီအစဉ်လဲနောက်ဆုံးပိုင်းရောရှိလာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်နောက်ဆုံးအနေနဲ့ဘုရားရှင်ကိုလမ်းတစ်လျှောက်လုံးကျူးဆွေဓမ္မတခြင်းအဖြစ်အတူတူကချီးမွမ်းတည်ဆုဖို့တို့အားလုံးဖြစ်ခေါ်ပါတယ်။ Okay ကျေးဇူးဘုရားသခင်ရဲ့ခြေတော်ရင်းမှာတို့ဝင်ချင်းကလေးတောင်းတော်ဆုပထနာများနဲ့တူကိုရောဘုရားထံတော်ပါမအတနာခံရသောကြောင့်ကျေးဇူးတင်ပါတယ်ကိုရောဘုရားကြီးရအလုံးစုံကိုမြင်နဲ့သိနဲ့ကြည့်ရှုနဲ့မဆာအောင်လို့ဖြစ်သောကြောင့်ကိုရောကိုကျေးဇူးတင်တယ်လို့ယနေ့ညပါဝင်ကြသောသူများလာမယ့်ချင်းပါဝင်သောသူများအလုံးစုံကိုလည်းဘုရားခင်ကောင်းချီးပေးပါရောက်ချင်းစီတိုင်းရလို့အချက်နဲ့လို့အင်များကိုလည်းခရစ်တော်ယေရှုရဲ့နာမအားဖြင့်ဘုရားပြည့်ဝစေဖို့မဆာလုံးကယနေ့တန်တဲ့ချိန်တိုင်းအတွက်ကျေးဇူးပြန်လဲချီးမွမ်းကြတဲ့အခါမှာမြတ်တော်ယေရှုနာမ၌တူတူကဆုတောင်းအပ်နိုင်ကြပါ၏မြတ်စွာဘုရား အာမင်အာမင်ဖျားရှင်ကောင်းချီးပေးပါစေ။